Okay, so done. So မင်္ဂလာပါအားလုံးပဲ Happy မြန်မာ New Year ပါဗျာ Alright, so တော့ကျွန်တော်ဒီပြီးခဲ့တဲ့အပတ်ဒီကဗီဒီယိုမလုပ်ဖြစ်ဘူးเนาะတချင်နဲ့ကျွန်တော်ခီးသွားနေရတယ်ဗီဒီယိုမလုပ်ဖြစ်ဘူး trade ကတော့ကျွန်တော်ဝင်ဖြစ်တယ် trade ကတော့ကျွန်တော်ဝင်ဖြစ်တယ်ဝင်ဖြစ်ပေမဲ့ကျွန်တော် BTC trade 3 trade ဝင်တယ်3 trade အောင်ကျွန်တော်ရှုံးတယ်ပေါ့เนาะ short မှာရှုံးတယ်ဒီမှာကျွန်တော် reject လာမယ်ဒီကျွန်တော် like short လာဗျာကျွန်တော်ရိုက်ချပါဖုံဖုံနေ3 trade ကျွန်တော်ရှုံးတယ်ပေါ့နော်ဆိုတော့ဒီလာမယ့်အပတ်အတွက်ကတော့ BTC ကိုကျွန်တော်ဘယ်လိုမျိုးမျောလင့်ထားတယ်လဲဆိုရင်ရဲတော့မခံမရဲတော့ကျွန်တော် bullish ပေါ့နော်တက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တက်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်ဘာလို့လဲဆိုတော့ဒီရဲ့ဟာမှာဒီ zone ဒီကျွန်တော် accumulation zone လို့ကျွန်တော်ယူဆရပါတော့ structure ဒီလည်း higher high higher low higher high sorry higher high higher low higher high maybe like fake change of corridor maybe and then high high so I think there will be some lower low and then it will go up ဆိုတော့ကျွန်တော်ဒီ pullback ကိုစောင့်နေပါတယ်ဒီနားနေ pullback လေးဆင်းလာရင်ဒီ EMAT ရဲ့နေရာပေါ့နော် EMAT ရဲ့နေရာမှာကျွန်တော် trade ဝင်ဖို့ကျွန်တော်စဉ်းစားထားပါတယ် EMAT မှာ rejection candle ပြမယ်ပေါ့နော် bullish engulfing or kind of like doji or something ပေါ့နော်ဒီလိုလေးတွေပြရင်I will long okay so ကျွန်တော်ဒီလို trade ဝင်ဖို့စဉ်းစားထားပါတယ် raise to 1 the R the 1:2 okay so that is for BTC and ဒါပေမဲ့ကျွန်တော်လက်ရှိပြီးခဲ့တဲ့အပတ်မှာဝင်ထားပြီးတော့မှမပိတ်ရသေးတဲ့ trade တွေပေါ့နော် ongoing trade လေးတွေရှိတယ်ပထမဆုံး trade က MNT ပါ MNT ကိုကျွန်တော်ကlong ထားတယ်ဆိုတာကဒီမှာခုန BTC လိုပဲပေါ့နော်ကျွန်တော် rejection candle နဲ့ volume ဝင်ထားတဲ့ဒီ zone ကြီးကိုကျွန်တော်ဒီ accumulation zone လို့ကျွန်တော်ယူဆထားတယ်market ဒီအပေါ်ကို change of character ပြထားတယ်လို့ကျွန်တော်သတ်မှတ်တယ်ဒီဟာဒီ pullback တို့ကျွန်တော်ယူဆတယ်ဒီအတွက်ကြောင့်မလို့ဒီနားမှာကျွန်တော်ဝယ်ဖို့ဘယ်ချိန်မှာဝင်ဖို့စဉ်းစားလိုက်လဲဆိုတော့ဒီရဲ့ candlestick နှစ်ချောင်းမှာ volume တွေဝင်လာတဲ့ချိန်မှာ I think it might go up ပေါ့နော် market ဒီအပေါ်ကိုသွားတော့မယ်လို့ကျွန်တော်မှတ်ယူဆတဲ့အတွက်ကျွန်တော်ဒီနေရာမှာဒီ candle ပေါ်ပြီးတော့နောက်တစ်ရက်ပေါ့နော် 21st April Tuesday မှာကျွန်တော်ဝင်ပါတယ် entry price ကတော့ကျွန်တော်တိကျရမမှတ်မိတော့ဘူးဗျာဒီနားလောက်မှာဒီ candle ဒီနားမှာပဲကျွန်တော်ဝင်လိုက်တယ်ကျွန်တော်ရဲ့ SLD 0.60 ရဲ့ candlestick ရဲ့အောက်မှာပေါ့နော် 0.6 or maybe like 59 something လောက်မှာကျွန်တော်ထားတယ်ကိုကျွန်တော် 1:2 လို့သတ်မှတ်ပေးမယ်ကျွန်တော်set မလုပ်ထားဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီရဲ့ဟာကို trailing လိုက်ချင်တယ်ပေါ့နော်အပေါ်ရောက်ရင်ရောက်တော့ကျွန်တော်လိုက်မယ် partially profit ယူမယ် SL ကိုလိုက်ရွှေ့မယ်လို့ကျွန်တော်စဉ်းစားထားတဲ့အတွက်ဒီဟာကိုကျွန်တော်TP ကိုကျွန်တော်မယူထားဘူးပေါ့နော်set မလုပ်ထားဘူးကျွန်တော်ဆိုတော့လက်ရှိမှာတော့ unrealized profit မြတ်နေတယ်မပိတ်ရသေးတဲ့အမြတ်နဲ့ကျွန်တော်ဒီဟာဒီဝင်ထားတဲ့ trade လေးကိုကျွန်တော်ပြောပြတာဖြစ်ပါတယ်ဆိုတော့ဒီ trade ကတော့နောက်အပတ်မှာဆက်ကြည့်ရမှာပေါ့နော်စနေတနင်္ဂနွေဆိုတော့အရင် market ကတော့ move မဖြစ်ဘူးလို့ကျွန်တော်ကတော့ထင်တာပဲ okay နောက် trade တစ်ခုကဘာဝင်တာလဲဆိုရင် Go ပေါ့နော် HCU USD Go ကလည်း ongoing trade ကျွန်တော်ဝင်ထားတယ်ဘာဝင်ထားလဲဆိုကျွန်တော် short ဝင်ထားပါတယ်ကိုဘာလို့ short ထားလဲဆိုတော့ထိတ်ဆုံး market ရဲ့ trend ဒီ downtrend နော် trend line ဒီ downtrend I can see lower low lower high lower low okay and this is the pullback ပြန်သွားနေတယ်ဒါပေမဲ့ဒီမှာလဲကျွန်တော် EMA 20နဲ့50ဒီ cross ဖြစ်တယ်ဆိုတော့down trend ပေါ့နော် bearish လို့ကျွန်တော်ကတော့ယူဆရတယ်ပေါ့နော်ယူဆပြီးတော့ဒီမှာဒီနားကိုထိတဲ့အချိန်မှာ rejection ဖြစ်တယ်ပေါ့ဗျာ candle လေးတဲ့မှာ ranging ဖြစ်ပြီးတော့ဒီရဲ့ candle ကြီးကျွန်တော်တွေ့တယ်ပေါ့နော် bearish candle bearish
candle တစ်ခုတွေ့တဲ့အချိန်မှာနောက်တစ်ရက်မှာကျွန်တော်ဝင်ပါတယ်ဝင်ပြီးတော့ကျွန်တော်ရဲ့ SL ဒီ previous high ရဲ့အပေါ်လေးနားမှာပေါ့နော်ကျွန်တော်ဒီ4900ပေါ်လေးနားမှာ SL ထားရတယ်ဒီ1:2ဆို4450လားဘယ်လောက်လဲ4400လားမသိဒီနားမှာကျွန်တော် SL ထားsorry TP ထားပါတယ်which to what the 1:2 this is the ongoing သွားနေတဲ့ unrealized profit နဲ့လက်ရှိဝင်ထားတဲ့ trade လေးဖြစ်တယ်ပေါ့နော်ဒီမှာကျွန်တော် concern တစ်ခုရှိတာဒီရဲ့ candlestick ကြီးကိုကျွန်တော်နည်းနည်းတော့ကြောက်တယ်ပေါ့နော်ကြောက်တယ်ဆိုတာကျွန်တော် short ထားတယ်ဒါပေမဲ့ဒီရဲ့ candlestick ဒီကျွန်တော်ထင်တယ်ဒီမှာ buyers တွေရှိနိုင်တယ် accumulation zone ဖြစ်နိုင်ဖို့ chance များတယ်ပေါ့နော်ပြီးရင် EMA 200 ထွန်လိုက်ရတယ်ဒီထဲမှာပေါ့နော်ဆိုတော့ဒီနားလေးမှာပေါင်းပင်ရိုက်ပြီးတော့ accumulate လုပ်နိုင်တယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ဆိုတော့ဒီနားလေးကိုတော့လာဦးမယ်လို့တော့ကျွန်တော်ယူဆတယ်လို့ဒီကနေပြန်ပြီးတော့မှပြန်ပြီးတော့မှဘယ်လိုပြောရမလဲ reverse ပြန်ဖြစ်ပြီးတော့မှပြန်တက်နိုင်တယ်လို့လည်းကျွန်တော်ယူဆထားတယ်ပေါ့နော်ဒါပေမဲ့ anyway ကျွန်တော်ဒီ risk ယူပြီးတော့ဒီမှာ short လုပ်ထားပါတယ်ကျွန်တော် TP ဒီ4400ဝန်းကျင်တာမှာကျွန်တော် TP ယူထားပါတယ်ပေါ့နော် okay so okay Fed ရဲ့ interest rate decision တွေကလည်း30ရဲ့ April မှာရှိတယ် okay ဒါတွေကတော့အထက်ဒါထွက်မဲ့ရက်ဒီမှာတော့ market တော်တော်လေး move နိုင်နေပါတော့30th April ဆိုတော့ I think 25 okay 30th April လောက်မှာဆိုရင် coming week ပေါ့နော်လာမယ့်အပတ်မှာ market movement ကြီးနိုင်တယ်ပေါ့ okay so this is the ongoing trade for ACU USDT ဆိုတော့ coming week မှာလည်းဒီ trade ကိုပဲကျွန်တော်ဆက်ကင်နာမှာဖြစ်တဲ့အတွက်ကျွန်တော်အရင် analyze focus မလုပ်တော့ဘူးပေါ့နော်နောက်ပြီးတော့ကျွန်တော်ဘာ trade ဖြစ်တယ်လဲဆိုရင်ပြီးခဲ့တဲ့ပတ်မှာကျွန်တော် trade ကို profit ရလိုက်တာကတော့ Palantir stock ကိုကျွန်တော်အဲ့ဒီနေရာပဲကျွန်တော်အဲ့လိုလေး trade ဝင်လိုက်တယ်ပေါ့နော်ကျွန်တော်ခီးတွားနေရင်လည်းပဲကျွန်တော်အဲ့လို market ကြည့်နေနေဒီ structure လေးကိုသဘောကျနေဝင်ဖြစ်တဲ့ trade လေးပေါ့နော် actually Palantir ဒီ bearish ပေါ့နော်အများကြီးမြင်ဒီမှာပဲဒီမှာဒါကြီးဒီdistribution zone ပေါ့နော်ဆိုတော့ဒီကနေတောက်လျှောက်ဆင်းလာတယ် lower low lower high lower low ဆိုတော့ဒီနားရောက်တဲ့အချိန်ပေါ့နော်ဒီနားရောက်တဲ့အချိန်ဆိုတော့ Palantir ကိုကျွန်တော်ကဒီရဲ့ line ဒီ candlestick ဒါ resistance line လို့ကျွန်တော်သတ်မှတ်ထားတယ်ပေါ့နော်ဆိုတော့ဒီမှာ reject ဖြစ်မယ်လို့လည်းကျွန်တော်ယူဆတယ်ခံမှန်းတယ်ဒါပေမဲ့ကျွန်တော်မဝင်ထားဘူးပေါ့နော်ကျွန်တော်ကဘာကိုစောင့်တယ်လဲဆိုတော့ဒီရဲ့ level ကြီးကိုကျွန်တော်ထပ်စောင့်တာပေါ့နော်ဒီနားလောက်မှာကျွန်တော်ဝင်မယ်လို့ကျွန်တော်စဉ်းစားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘာတစ်ခုတွေ့လဲဆိုတော့အဲ့ဒီနေ့ကဒီ candle ကြီးကိုကျွန်တော်တွေ့တာဗျ volume ကြီးပါပြီးတော့ rejection နဲ့ဒါကိုဘယ်လိုခေါ်လဲshooting star လား morning star လား evening star လားလို့ doji candle လိုမျိုးကျွန်တော်တွေ့ရတယ်ပေါ့နော် rejection လည်းဖြစ်တယ် volume လည်းပါတယ်နောက်တစ်ရက်မှာလည်းlike bullish candle လိုမျိုးတွေ့တယ်ဆိုတဲ့အတွက်ကျွန်တော်ဒီမှာ long position ဝင်လိုက်တယ်ပေါ့နော်ကျွန်တော်ဒီမှာ long position ဝင်လိုက်တယ် I think အဲ့ဒီနေ့မှာပဲကျွန်တော်ဝင်လိုက်ကျွန်တော် SL ဒီမှာထားတယ် okay ပြီးတော့ကျွန်တော် TP ကိုဒီလောက်ပဲဒီနားလောက်မှာပဲကျွန်တော်ထားလိုက်တယ်ပေါ့နော်ကျွန်တော် TP ထိပြီးတော့အခုဒီ trade ဒီပြီးသွားပြီပေါ့နော် so realize profit ကျွန်တော်ရပြီးသွားပြီဒီ profit လေးကျွန်တော် trade ခွင့်ဖြစ်တယ်ပေါ့နော်ဆိုတော့ Palantir ကအခုကတော့ဒီရဲ့ bearish candle ကြီးတစ်ချောင်းဆင်းထားတယ်ပေါ့နော် trend line ရလဲ down trend ဆိုတော့ကျွန်တော် Palantir ကိုဝယ်ဖို့တော့ကျွန်တော်စဉ်းစားတယ်ဒါပေမဲ့ future မှာမဟုတ်ဘူးဗျကျွန်တော် sport ပေါ့နော် sport ဆိုတာ leverage မသုံးဘဲနဲ့ဝယ်ဖို့ကျွန်တော်ဒီရဲ့ဟာကိုစဉ်းစားထားတယ်ပေါ့နော်စဉ်းစားထားတယ်ကျွန်တော်ဝယ်မဲ့ level ကိုလည်းကျွန်တော်ဒီလို3 level လေးကျွန်တော်သတ်မှတ်ထားတယ်ပေါ့နော်ကျွန်တော်တို့ဒီမှာ trade ပိတ်ပြီးတော့ဟဲ့ချိန် okay future trade ကိုပိတ်လိုက်တယ်ပေါ့နော်ကျွန်တော်sport trade နဲ့ကျွန်တော်ပြန်ပြီး hatch လုပ်မလားဆိုပြီးကျွန်တော်စဉ်းစားလိုက်သေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မဝင်ရသေးဘူးကျွန်တော် fundamental ကိုနည်းနည်း analyze လုပ်ချင်လို့ဆိုပြီးတော့ကျွန်တော်စောင့်နေတယ်ဒီ level ပေါ့နော်ဒီ candlestick ရှိတဲ့ level တစ်ခု120 130လောက်ရယ်ဒီရဲ့100ဝန်းကျင်လောက်ရယ်80ဝန်းကျင်လောက်ရယ်ကိုကျွန်တော်ဝယ်မယ်လို့တော့ကျွန်တော်စဉ်းစားထားတယ်ပေါ့နော်ဒီရဲ့ဟော invest လုပ်မယ်ပေါ့နော်spot leverage မသုံးမဲ့ဝယ်မယ်လို့စဉ်းစားထားတယ်
ဒါကြောင့်မို့လို့ကျွန်တော် fundamentally ကိုနည်းနည်းလေးကြည့်ရအောင်ပေါ့သူရဲ့ Palantir ဆိုတဲ့ company ကဘာလဲညာလဲပေါ့နော်ဆိုတော့သူက2003မှာစပြီးတော့ founded ဖြစ်ထားတယ်ဆိုတော့23နှစ်ရှိပြီပေါ့နော်သူရဲ့ business nature business industry ကသူက software ရောင်းတာမျိုးဗျ software ပေါ့နော် software ဆိုတာဘာလဲ software as a service ပေါ့ SaaS ဆိုတဲ့ပုံစံမျိုးဟိုမှာသူက government ပေါ့နော်အစိုးရတွေ business တွေပေါ့နော် B2C B2G ဒီလိုမျိုးတွေတွားတာသူကညားတယ်ပေါ့နော်အဲ့ဒီမှာသူကတော့ဒါပြတာ CEO ဘယ်သူပေါ့နော် valuation ဘာညာ growth and profitability revenue breakdown ဒါကတော့ overview ကိုကျွန်တော်တို့ကြည့်တာပေါ့နော်ကြည့်တယ်ဆိုတော့ownership မှာ market cap က342 billion ရှိတယ်ကျွေးရတော့ million ပဲရှိရနော်တော်တော်နည်းတယ် cash က7 billion လောက်ရှိရနော် enterprise value က335so very good company ပါ valuation ratio ကိုကြည့်အောင် annually တောက်လျှောက်ကိုမြင်လာတယ်ပေါ့နော်earning per share နဲ့ earning per what is that sales လားမသိဘူး okay valuation ကတော့တော်တော်မြင့်နေပြီဒီမှာကြည့်အောင်နော် valuation ကတော့တော်တော်မြင့်နေ quarterly မှာကြည့်အောင် valuation ကတော့မြင့်နေဒီမှာ153 426အခုဆို280ကြာလာတယ်တရားလေးသူတောင်း train ကြာလာဆို valuation လေးလိုက်ကြာထားတယ် growth and profitability very good I can see net margin growing continuously နော်တောက်လျှောက်တက်နေတယ် revenue going up net income going up very good okay and then revenue breakdown ကတော့ government and commercial ပေါ့နော်အစိုးရတွေစီးပွားရေးတွေ US UK rest of the world သူတွေ customers တွေဒီလိုရှိတယ် debt level coverage နော် coverage ကတော့အရင်ကောင်းပါတယ်အရင်ကောင်းတယ် financial position analysis annual analysis က short term debt နည်းနည်းရှိရမယ် assess ပိုများတယ် long term လေးတူတူပဲ okay so သူရဲ့ statements တွေကြည့်အောင် income statement ကလေ annually ကြည့်အောင်နော် it's growing you can see နော် 2 billion 4 billion income statement ကောင်းတယ် gross profit ကောင်းတယ် revenue ကောင်းတယ် gross profit ကောင်းတယ် operating income ကောင်းတယ်သူ operating expense ကတော့များတယ်နော်ဒီမှာကြည့် operating income က23 24 25တော့ရှောက်ကောင်းတယ်19 20နှစ်ကတိတ်မကောင်းဘူး pre-tax earning before tax ကောင်းတယ် net income ပြီးခဲ့တဲ့3နှစ်ကောင်းတယ်2025မှာ grow လောက်ဖြစ်ထားတယ် okay EBITDA တူတူပဲ EBITDA လည်းတူတူပဲ EBIT လည်းတူတူပဲ okay statistics မှာ sorry quarterly ဆိုရင်လည်း it's growing it's growing okay so earning is very good balance sheet asset is growing liability ကလည်းတိုးတယ် equity နဲ့ညာ growing ဖြစ်တယ် it's good so asset နဲ့ assets ကတော့ liability နဲ့အများကြီးပိုများတယ်ပေါ့နော် cash flow ကြည့်အောင် cash flow မှာ free cash flow ရှိတယ်ဆို solvency ကတိတ်မဖြစ်နိုင်ဘူးပေါ့နော် solvency မဖြစ်နိုင်ဘူးကောင်းတယ် cash flow ကောင်းတယ် cash flow မှာသူက operating activity ကနေအမြတ်တွေရတယ်ပေါ့နော်ဒီမှာက investing ကသူတို့ business တွေများနေပေါ့နော်ဘာကြီးလုပ်လို့လဲဆိုတော့ capex ကအဲ့လောက်မများအောင်သူတို့
investment တွေ purchase လုပ်တာများတာပေါ့နော် purchase of investment ဒီဟာတွေကများတယ် purchase of investment ကပါလဲဆိုဒီမှာကြည့်လို့ရတယ်ပေါ့နော်cash payment for acquisition bond security တွေပါဝယ်တာcompany တွေ equities တွေ other types of investment ဒါတွေကို investment လုပ်တာတွေကိုသူတို့ဒီဟာလုပ်တာတွေများတယ်ပေါ့နော်တခြား government bond တွေinvestment stocks ပါညာအဲ့ဒါတွေဝယ်တာမျိုးတွေပေါ့နော်ဒါတွေမှာသူတို့ကသုံးတာတွေများနေတယ် cash flow ကအဲ့မှာထွက်များနေတယ် okay so anyway cash flow is good so let's move on to statistics မှာ annually အချင်းကောင်းမယ်တွေ့နော် okay shares တရားထားပါတော့ valuation ratio ကြီး188 400 280 တော်တော်မြင့်တယ်နော်2024 2025 current 3 valuation ကတော့တော်တော်မြင့်တယ် price to sale price to cash flow price to book ဒီနှစ်ဒီမှာ valuation ratio ကတော်တော်ကြီးကိုမြင့်နေလို့ပြောရမှာပေါ့နော် profitability ratio ကတော့ကောင်းပြီဒါပဲခုနကျွန်တော်ကြည့်ပြီးသားမထက်အောင် assets ROE ROA ROIC gross margin very good operating margin very good net margin very good EBITDA very good so ဒီနှစ်ဒီကတော့အရင်ကောင်းတယ်ပြီးခဲ့တဲ့နှစ်ဒီနှစ်ပေါ့နော်2025-26 operation တော်တော်ကောင်းတယ်ပြောရမယ် liquidity ratio high ဖြစ်တယ် so they can cover but I would say too much cash လို့ပြောရမယ်တူတယ် too much cash too much current assets ပေါ့နော် so သူတို့ရဲ့ current assets တွေကဘယ်လိုပြောရမလဲ unproductive ပေါ့နော်တော့ကောင်းကောင်းအသုံးမချနိုင်ဘူးလို့ကျွန်တော်တို့ဒါယူဆလို့ရတယ်ပေါ့နော်နည်းနည်းများတယ်ပေါ့ဗျာ high and productively လို့ကျွန်တော်ပြောရမယ် solvency နေနေတွေ့ခုနလိုပဲ debt နေတာ哦 debt နေတဲ့ assets equity များ solvency ကတော်တော်နေနေဆို bankruptcy အတွက်ဒီအတွက်ကျွန်တော်စိတ်ပူစရာမလိုဘူးပေါ့နော် Parametrics I don't care a lot for this dividend they don't give dividends okay earning ကလည်းခုနကျွန်တော်ကြည့်ထားပြီးသားเนาะတောက်လျှောက် beat လုပ်တယ်ဟုတ်တယ်မလား annually beat လုပ်တယ်မှန်နော် estimate reported annually beat လုပ်တယ် quarterly လည်းတောက်လျှောက်ကို beat လုပ်ထားတယ် very good earning very good revenue ကလည်း quarterly very good annually very good တောက်လျှောက်ကို beat လုပ်ထားတယ်ပေါ့နော် earning အရင်ကောင်းတယ်ဒါတော့ revenue ခုနဟိုဘယ်သူတွေမှာဘယ်လောက်သူတို့ revenue ရလဲဘယ် region တွေကရလဲဆိုတော့ okay so fundamentally ရတော့ it is very good ပါနောက် report လေးတစ်ခုပဲကျွန်တော်ကြည့်ချင်တာပေါ့နော်သူ့ရဲ့ဒီတခြား company တွေနဲ့ရှင်ဘယ်လိုရှိတယ်လဲဆိုတဲ့ဟာလေးပေါ့နော်တခြား company နဲ့ရှင်ဘယ်လိုရှိတယ်လဲဆိုတော့ benchmarking တွေကျွန်တော်တို့ကြည့်ရအောင် okay detail report မှာနော် earning အရန်ကောင်းတယ် valuation ကြီးရဟုတ်တယ်အရင် overprice ဖြစ်နေရလို့ကျွန်တော်ထင်တာပေါ့နော် negative 1ပဲရှိတယ်ဒီမှာနော်ကြည့်လိုက် valuation ကအရင် high ဖြစ်တယ်ဒီမှာကြည့်ရင်ပိုသိတာတယ်ဗျာတခြားတဲ့ company တွေနဲ့ရှင်လိုက်သူ့ရဲ့ valuation က trailing PE4 PE 108နှစ်ခွန်ရှိတယ်ကျန်တဲ့ industry ကြည့်လိုက်100ကျော်တဲ့ company ဆိုတာရှားတယ်ဗျာဟုတ်လား so valuation is very high ပေါ့နော် high valuation overprice ဖြစ်နေလို့တော့ကျွန်တော်ကတော့ overprice over value လို့ပြောရမှာအဲ့လိုဖြစ်နေလို့ကျွန်တော်ကတော့ယူဆတယ် earning ကတော့ပြီးလို့တော့ကောင်းတယ်နော် earning ကလည်းပြီးလို့တော့ကောင်းတယ်သူတို့ price target ကအမြင့်ဆုံး260တဲ့medium mean က188တဲ့ low ဆို80လောက်ထိချနိုင်တယ်လို့သူတို့မှန်ထားတယ်ပေါ့နော် okay တို့လား gap ကတော့တော်တော်ကြီးရနော် high mean low price target gap ကြီးအကြောက်စရာကြီး okay ပြီးရင် EPS earning per share earning per share ကတော့ကောင်းတယ်တောက်လျှောက်ကတော့ကောင်းတယ် main high low ကလည်းထပ်တက်ဖို့ပဲရှိရပေါ့နော် per share earning ကတော့မြင့်ပါတယ် profitability အရင်ကောင်းတယ် ROE ROIC အရင်ကောင်းတယ် debt လည်းကောင်းတယ် debt ကလည်းကောင်းတယ်ဘာလို့လဲဆိုတော့7ကျော်တယ် okay liquidity ratio 7ကျော်တယ် earning quality မကောင်းဘူးလား1ပဲရှိရဘာလို့လဲဆိုတော့သူတို့ cash ဘာလဲဘယ်လိုပြောရမလဲသူတို့ရဲ့ current assets တွေက not very productive so okay dividend ကတော့ N ပါပေါ့နော်ဆိုတော့ဒီတစ်ခုလေးပေါ့နော်
earning quality ရဲ့ over value ဖြစ်နေရတယ်ကိုကျွန်တော်တို့တိထားမယ်ကြည့်လိုက် valuation ratio ကတကယ်111 price to sale trading P forward P premium price ကို100% 3ဆ4ဆလောက်ကိုကျော်နေတာပေါ့နော် S&P 500နဲ့ပဲရှင်းရှင်း5 year average နဲ့ပဲရှင်းရှင်းသူ့ရဲ့ price ဒီတအား premium ဖြစ်လွန်နေတယ်လို့ကျွန်တော်တို့ကယူဆတယ် okay so တော့က price momentum week I don't insider trading ကပါရှိတယ် insider trading ကလည်းလို့ဘာလို့လဲဆိုဒီမှာ director ကြီးတွေကထုတ်ရောင်းနေတယ်ပေါ့နော် director ကြီးကထုတ်ရောင်းနေတယ် okay so overall ကျွန်တော် recap ပြန်လုပ်ရရင်ကျွန်တော် chart ကိုကြည့်အောင်ပေါ့နော် overall recap ပြန်လုပ်ရရင် Palantir ရဲ့ earning တွေဒီတောက်လျှောက်ကိုကောင်းတယ် earning အရန်ကောင်းတယ် fundamental မှာ earning အရန်ကောင်းတယ် liquidity ကောင်းတယ် safe ဖြစ်တယ်တခုပဲကျွန်တော်စိတ်ပူရရှိတာက price ဒီ over value over price ဖြစ်နေတာတခုပဲပေါ့နော် so ဒီမှာဝယ်မယ်ဆိုရင်လည်းဝယ်လို့တော့ရနိုင်တယ် so ဒီမှာဝယ်ပြီးတော့ကျွန်တော်တို့တည်ရမှာခုနကသူတို့ main price 188เนาะ200ကျော်ပေါ့နော်အဲ့လောက်ကိုကျွန်တော်တို့maybe target လုပ်ပြီးတော့မှ risk ယူပြီးကိုင်ထားလို့လည်းရနိုင်တယ်ပေါ့နော်အကယ်၍ too conservative ပေါ့နော်ကိုက risk အရင်မယူခြင်း conservative ဖြစ်လို့နေဆိုရင်တော့ကျွန်တော်အမြင်ဒီ entry point 3ခုကတော့ very good entry price ဖြစ်မယ်လို့ကျွန်တော်ထင်တယ်เนาะခုနကကျွန်တော်မှန်းလို့ပဲသူတို့ဒီနာလောက်ကိုသူတို့ low target ထားတာတွေ့လား so entry point 3 point မှာကျွန်တော်တို့ခွဲပြီးတော့မှဝင်ရင်တော့ပို့ပြီးတော့မှ safe ဖြစ်မယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်ဒီချိန်မှာဝင်ရင်လည်းဝင်နိုင်တယ် risk ယူပေါ့နော် risk ယူပြီးဝင် risk ယူပြီးဝင်ဒီလောက်188 200ကျော်လောက်ကိုကျွန်တော်တို့ target လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့အရင်ကြီး risk မယူခြင်းဘူး conservative ဖြစ်တယ်ဆိုရင်တော့120လောက်မှာနည်းနည်း100လောက်မှာနည်းနည်း80ကျော်လောက်မှာပို့အော်ကြီးဝင်တော့ကျွန်တော်ကတော့အဲ့လိုမျိုးလေးကတော့ပို့သဘောကျတယ်ပေါ့နော်ဆိုတော့ဒီ valuation လေးပေါ့နော်ဆိုတော့လက်ရှိမှာကျွန်တော်ဝင်မလားလို့ပြောရင်ဝယ်ထားတဲ့ဟာလေးနည်းနည်းကိုတော့ကျွန်တော် hold လုပ်ထားမယ်မရအောင်သေးဘူးဒီနားလောက်ရောက်ရင်ကျွန်တော်နည်းနည်းဝယ်မယ်ပေါ့နော်နောက်တစ်ခုကျွန်တော်စောင့်ကြည့်ချင်တာဒီမှာလည်း earning က4ရက်နေ့မေမှာထွက်မှာရှိတယ်ဆိုတော့ဒီ earning ကို earning report လေးကိုလည်းကျွန်တော်စောင့်ကြည့်ချင်တယ်ပေါ့နော် earning report ပြီးသွားရင်သူ price momentum ဘယ်လိုလာမလဲပေါ့နော်ဒီဟာကြီးကတော်တော်ပြီးလုပ်တယ်ဆိုတော့ maybe it's good ပေါ့နော်ဒီ earning ကျသွားရဆိုတော့it's kind of like market can go down ပေါ့နော်ဒီဟာကြီးကိုဖောက်ဆင်းပြီးတော့မှ1 2 11အခုရောက်လာနိုင်တယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ဆိုတော့ဒါကျွန်တော်ယူဆချက်ပဲပေါ့နော်ဆိုတော့တက်သွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ရဲ့ preference ကျွန်တော်ရဲ့ bias ဒီ level 3ခုမှာကျွန်တော်ရှိတဲ့အတွက်ဒီနာကိုကျွန်တော်စောင့်ပြီးတော့မှဝင်မယ်လက်ရှိဝင်ထားတဲ့ဟာကို hold လုပ်ထားမယ်1 2 3ဒီမှာကျွန်တော် pay back ဒီနာမှာကျွန်တော်တော်တော်ယူဝယ်မယ်လို့တော့ကျွန်တော်စဉ်းစားတယ်ပေါ့နော်ဆိုတော့ဒီဟာဒီ Palantir ကိုကျွန်တော်နည်းနည်းလေး analyze လုပ်ကြည့်ရပါ fundamental နဲ့technical analyze လုပ်ရင်ခင်ဗျားတွေ့မှာပဲဗျာဒါရတောင် train ဟုတ်တယ်မလားဟုတ်လေဒါရတောင် train ဗျာ market structure ခင်ဗျားကြည့်လိုက် lower low lower high lower low lower high lower low ဟုတ်တယ်မလားဆိုတော့EMA လည်းကြည့်လိုက် EMA လေးလည်း down trend ပေါ့နော်ဒီမှာပေါင်းပြီးရိုက်နေနံပါတ် reject ဖြစ်နေတယ်ဟောဗာလေ ranging ဖြစ်နေတာ okay ဆိုတော့ let's see ပေါ့နော်ဒီနားလောက်ရောက်လာရင်ကျွန်တော်ဝယ်ဖို့စဉ်းစားမယ်မိတ်ဆွေတို့လည်းကိုယ့်အကို research analyze လုပ်ကြည့်ပေါ့နော်လုပ်ကြည့်ပြီးတော့မှဘယ်နေရာမှာဝယ်ရင်တော့ကိုယ့်အတွက်ကောင်းမယ်ဘယ်လောက်မှကို risk ယူပြီးတော့ဘယ်လောက်ဝယ်ချင်လဲဆိုတာလေးကိုစဉ်းစားလို့ရအောင် okay so တော့ဒီတစ်ပတ်အတွက်ကတော့ကျွန်တော်ဒီဟာလေးပါပဲ coming weeks တွေမှာလေကျွန်တော်အဲ့လိုပေါ့နော်ကျွန်တော် analyze လုပ်လို့ရမယ်ဟာလေးတွေကိုလည်းကျွန်တော် set တင်ပေးသွားပါမယ် okay so အားလုံးပဲ have a good week ပါ so bye bye see you next week I hope so